အားလုံးမင်္ဂလာပါ PT Fitness နဲ့ကြိုဆိုပါရစေ။အာဒီနေ့ကတော့ကျွန်တော် review video လေးလုပ်ပေးမှာပေါ့နော်။ဘာ review လဲဆိုတော့ကျွန်တော်ရဲ့ဒီ PT Fitness ဂျင်း accessory online shop မှာအရန်ကိုရောင်းရများနေတဲ့ဒီဘာမမိတ်ဒမ်ဘယ်အလေးတုံးနေပေါ့နော်။အဲအဲ့ဒါလေးကိုကျွန်တော် review လေးလုပ်ပေးမယ်ပြီးတော့ဟိုသူ့ရဲ့ဒီအလေးတုံးနှစ်သုံးရှိအောင်ねကျွန်တော်တို့ဆော့လို့ရမယ်။ကစားနည်းတွေကိုလည်းကျွန်တော်အကြမ်းမြင်း position လေးတွေပြပေးမှာပေါ့နော်။ဘာလို့လဲဆိုတော့ဟိုဝယ်လို့အများလာတဲ့အခါမှာ customer တွေကသူတို့ကဝယ်ပြီးတော့ဟိုဘယ်လိုပြောမလဲဆော့နည်းလေးတောင်းကြတာရှိရယ်။နောက်ပြီးတော့တချို့တွေကဈေးနှုန်းသိချင်တာလေးရှိတာကိုကျွန်တော်တခါတည်းဒီမှာ review လေးလုပ်ပေးသွားမှာပေါ့နော်။အခုဒါကျွန်တော်ဆိုင်မှာရနိုင်တဲ့အလေးတုံးပေါ့နော်။အလေးတုံးဆိုင်အလေးတုံးဆိုင်က2kg နဲ့စပါတယ်။2kg ရှိမယ်ကျွန်တော်တို့ပြီးလို့ရှိရင် 3kg ရမယ်။ပြီးရင် 4kg ရမယ် 5kg ရမယ် 7.5 ရမယ် 10kg ရမှာပေါ့နော်ဒီ site တွေကျွန်တော်ဆိုင်မှာရမယ်ဒါလေးတွေကျွန်တော်ထုတ်ထားတာပေါ့နော်quality ကတော့ဘာမှမိတ်သူကတော့တန်ရည်ဂျိုလောင်းထားတာပေါ့နော်ကျွန်တော်ပြောပြသူကတော့တန်ရည်ဂျိုလောင်းထားတယ်တန်ကတော့တန်အကျစ်သားပေါ့နော်တန်သားကောင်းတယ်ကျွန်တော်တို့ရေရှည်အသုံးခံတယ်တုံတုံမကျိုးဘူးပေါ့နော်ဈေးနှုန်းကလည်းတက်တာတယ်ဒီမှာ 1kg မှာ2500နှုန်းပဲရှိပေါ့နော်လက်ကင်တုံးနေဆိုလို့ရှိရင်ဒါစမှုဖြစ်တယ်ကျွန်တော်လက်မနာဘူးအထင်းငော့ရမရှိဘောနော်ဒီလက်ကင်တုံးနေဒါဆိုလို့ရှိရင် main လေးတုံးလက်အဆင်ပြေတယ်အဲအဲ့လိုပုံစံမျိုးဘောနော်ဒါကတော့ကျွန်တော်ဆိုင်မှာရနိုင်တဲ့ size တွေဘောနော်ဈေးနှုန်းကတော့ 1kg ကို2500ကျွန်တော်အဲ့တော့ 10kg တစ်စုံဘောနော်ဒီလို2သုံးပါပဲသူကကြတော့5000 10kg တစ်စုံကို5000ဒီလို 7.5kg 2သုံးတစ်စုံဆိုလို့ရှိရင်သူက3500ကြာမယ်5kg ပေါ့နော် 5kg ဒီလိုတစုံဆိုလို့ရှိရင်သူက2000ခွဲကြမယ် 4kg တစုံဆိုလို့ရှိရင်သူက2000 3kg တစုံဆိုလို့ရှိရင်သူက15000 2kg တစုံဆိုလို့ရှိရင်သူကကြတော့နည်းပေါ့1000ပေါ့နော်ဒီဘာမမိတ်တံပဲအလေးတုံးတွေရှိုံနေပေါ့နော်ဒီအလေးတုံးနှစ်သုံးရှိုံနေကျွန်တော်တို့အိမ်မှာwalkout လုပ်လို့ရမယ်ကစားလို့ရမယ်ကစားနည်း position အကျမ်းမြင်လေးကိုပေါ့နော်ကျွန်တော်ဒါဆော့ပြပေးမှာဖြစ်ပါတယ်ဒီ video လေး like ကြည့်အောင်နော်ဒီကျွန်တော်ဒမ်ဘယ်အလေးတုံးရှိရဆိုလို့ရှိရင်တော့အရင်ဆုံးကျွန်တော်ချပေးမယ့် plan ကတော့ chest ပေါ့နော်ဒီရင်အောင်ကြွက်တာရင်အောင်ကြွက်တာကိုကျွန်တော်ဒီကျမ်းမြင်မှာ floor မှာဆော့လို့ရမယ်ဒီကျမ်းမြင်မှာပေါ့နော်အိမ်မှာခုံမရှိဘူးအိမ်သမားရဲ့အလေးတုံးပဲရှိရခုံမရှိတဲ့လူတွေဘယ်လိုဆော့မလဲပေါ့နော်ဆော့လို့ရတဲ့ position ကိုကျွန်တော်ပြရမယ်သူကကြော floor ပေါ့နော်ကျမ်းမြင်ကိုပဲတုံးတာပေါ့နော်အဲ့ဒီမှာကျွန်တော်ရင်ဘက်ကိုအရင်ဆော့မယ်နော်ရင်ဘက်ကိုအရင်ပြပေးမယ်ဒါဆိုလို့ရှိရင်floor ဘာဟိုနေပေါ့နော် flat အနေထားမှာကျွန်တော် floor ကိုတုံးပြီးတော့မှဆော့တော့ဒါရင်မဲ့ကြွက်တာဆော့လို့ရတယ်အဲ့ position လေးဆော့လို့ရတယ်ပြီးနောက်တစ်ခုကကျွန်တော်တို့ကရင်အောင်ကြွက်ကျဲလောင်းပေါ့နော်ကြွက်သားရေရင်အောင်ကြွက်သားပြန့်ကားလောင်းကျွန်တော်တို့ကဒီ flying position လေးကိုကျွန်တော်ခွဲလို့ရတယ်ဒါ floor ကိုတုံးပြီးခွဲရအောင်နော်ခါတော့ရင်မဲ့ကိုကော်ထားပြီးတော့မှကျွန်တော်ကဒါမျိုးကိုခွဲထုတ်လို့ရပါတော့ဒါမျိုးခွဲထုတ်ရင်ရင်အောင်နေကျဲလာဟဲ့ပြီးလို့ရှိရင်ကျွန်တော်တို့ကဒီ flow တော့ပြီးတော့မှရင်အောင်ရဲ့ဒီအလေသားပေါ့နော်ဒီအတွင်းသားကိုကျွန်တော်ဆော့ချင်တယ်ဆိုလို့ရှိရင်အလေတုံးကိုစုပြီးတော့မှရေဘက်ပေါ်တက်တဲချပြီးတော့မှတော့ဒီလိုဆော့လို့ရတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ကကျမ်းမြေကိုတုံးပြီးတော့မှရင်အောင်ကြွက်သားဆော့လို့ရတဲ့ကစားနည်းလေးတွေကျွန်တော်ဆော့ပြတာပါအဲပြီးလို့ရှိရင်ဒီကျွန်တော်ခန္ဓာကိုအပေါ်ပိုင်း position ကောင်းအောင် position လှပအောင်ပေါ့နော်လာပါအောင်ဒီ flow ကိုတုံးပြီးတော့မှကျမ်းမြေကိုတုံးပြီးတော့မှဆော့လို့ရတာကြောင့်ကျွန်တော်ပူးပါပါဗောနော်ပူးပါဆော့မယ်ဆိုလို့ရှိရင်ကျွန်တော်ဒီတုံးကိုကန်လန်ကင်ပြီးတော့မှအနောက်ကိုခါတော့ရင်းမကော့ပြီးထိန်ချဟမ်ဒါကြတော့အိမ်သမားတွေဗောနော်အလေးတုံးကိုဝယ်လာပြီးတော့မှအိမ်မှာ bench ခုံလည်းမရှိဘူးဘာမှမရှိဘူးဆိုတဲ့လူတွေဆော့လို့ရတဲ့အနေထားကိုဒါရင်အောင်ကြွက်သားဆော့လို့ရအနေထားကကျွန်တော်ဆော့ပြပေးတာပါဟုတ်ပြီနော်ဒီကစားနည်းလေးတွေကိုမှတ်ထားပြီးတော့မှကျွန်တော်လိုက်ဆော့လို့ရပါဗောနော်ဒါဆိုလို့ရှိရင်အတော်တန်တင့်ပေါ့နော်အတော်တန်တင့်လေးကျွန်တော် chest workout ကိုဟိုဆော့လို့ရပြီပေါ့နော်အခုကဒမ်ဘယ်တုံးနဲ့ကျွန်တော်တို့နောက်ကျောကြွက်သားပေါ့နော်ဒီ back တွေပေါ့နော်ဒီနောက်ကျောပြင်ကြွက်သားတွေဆော့လို့ရမယ့်ကစားနည်းကိုကျွန်တော်ဆော့ပြမှာပေါ့နော်ဒါအကျမ်းချင်းဆော့ပြပေါ့နော်ကျွန်တော်ရဲ့ဒီကစားတဲ့ position ကိုကြည့်ပြီးတော့မှကျွန်တော်အိမ်မှာ live ဆော့လို့ရအောင်အခုကအလေးအသေးကိုပဲကျွန်တော်အရင်ကင်ပြအောင်ပေါ့နော်အလေးအသေးနဲ့ကျွန်တော်ကနောက်ကျောကြွက်သားကိုဘယ်လိုဆော့မလဲဆိုတော့လက်ကိုဒီလိုတောင်းပန်ထားထားပြီးတော့ကျွန်တော်အနောက်ကိုဖြန်းထုတ်ဒါမျိုးပေါ့နော်ဒါမျိုးနဲ့ကျွန်တော်နောက်ကျောကြွက်တာဆော့လို့ရအောင်နော်အနောက်ကိုလှည့်ကြည့်မယ်1 2 3ဟုတ်ပြီနော်ဒီ position နဲ့ကျွန်တော်တို့ကနောက်ကျောကြွက်တာကိုဆော့လို့ရတယ်ပြီးလို့ရှိရင်ကျွန်တော်တို့က 1M dumbbell row ပေါ့နော်တစ်ဖက်ချင်း dumbbell တစ်ဖက်ချင်း back ကိုဒီ wing ပေါ့နော် wing ရဲ့ back ရဲ့တွဲပြီးတော့မှ 1M dumbbell row ကိုကျွန်တော်ဆော့လို့ရတယ်ဒါကိုဘယ်လိုဆော့မလဲဆိုတော့ခန္ဓာကိုယ်နည်းနည်းကိုင်းပြီးတော့မှ leg ကဒီမှာကျွန်တော်ခြေထောက်မှာထောက်ထားလို့ရအောင်နော်အဲ့ position ကိုကျွန်တော်က 1M dumbbell row ဒါကိုပဲညာ
ဘယ်ညာ position နဲ့ကျွန်တော်စော့ပြရနော်ဒါမျိုးကိုကျွန်တော်တို့ကဘယ်ညာ position နဲ့ one and them error တွေကျွန်တော်စော့လို့ရတယ်โอเคအားပြီးလို့ရှိရင်ကျွန်တော်တို့က dumbbell row တွေစော့လို့ရတယ် dumbbell row ကိုကျွန်တော် dumbbell row ကြတော့သူကကြတော့စုံကင်ပါဘောနော်အလေးတော့ကိုဒီလိုစုံကင်ပြီးတော့မှခံတော်ကိုလေးကိုကင်ထားမယ်အနောက်ဆွဲတဲ့ခြားအရှိဝမ်သူက back လည်းကောင်းတယ်ဝင်လည်းကောင်းတယ်ဘောနော်အဲဒီလိုရှိရင် one dumbbell row ကဒါတောင်းလိုက်တောင်းလိုက်ပြီးကျွန်တော်ကန့်လက်အနေထားလဲဆော့လို့ရပါနော်လက်ကင်ကိုဒီလိုကန့်လက်ထားမယ်ကန့်လက်ထားပြီးတော့မှကျွန်တော် one dumbbell row အနောက်ဘက်ကိုဆွဲတင်လို့ရဒီလိုအနောက်ဘက်ဆွဲတင်ပြီးဆော့မယ်ဆိုလို့ရှိရင်သူက lower back ပေါ့နော် back ရဲ့ဒီအောက်ဘက်တွေ position ပိုကောင်းတယ် lower back တွေကောင်းတယ်အဲ့အပြင်ဘာဆော့လို့ရလဲဆိုတော့ဒီ dumbbell row ကိုမှ upper back ပေါ့ဒီ back တွေရဲ့အပေါ်ကြောပြင်တွေကောင်းဖို့အတွက်ကြတော့ကျွန်တော်ကအဲ့မဲ့ကိုကင်ပြီးတော့မှအရှိတ်ဘက် position အရှိတ်ဘက် position ကိုဆွဲတယ်အရှိတ်ဘက် position ဒါဆိုလို့ရှိရင် back ရဲ့ဒီအပေါ်သားတွေဒီ shoulder back တွေဒါကောင်းတော့ဗောနော် shoulder back တွေကျွန်တော်ရတယ် back ရဲ့အပေါ်ပိုင်းကြွက်သားလေးကျွန်တော်ရအဲ့ပြီးလို့ရှိရင်နောက်ထပ်တစ်မျိုးဘာရလဲဆိုတော့ back dumbbell ကျွန်တော်ဆော့လို့ရတယ် back dumbbell ကကြတော့ကျွန်တော်အလေးတော့ဒီတိုင်းကင်မယ်ကင်ပြီးခန္ဓာကိုယ်လေးကင်တဝက်ပဲကင်ပြီးတော့ဘောခါကောရင်ကောပြီးဆွဲတယ်ခါကောရင်ကောပြီးဆွဲတယ်ထောက်ပြီနော်ဒီ position နဲ့ကျွန်တော်တို့ကအလေးတော့နှစ်သုံးရှိအောင်နဲ့အိမ်မှာနှောက်ကြွကြွတားတယ်ကျွန်တော်ဆော့လို့ရအခုထပ်ဆော့လို့ရတာကြောင့်ကျွန်တော်တို့ကရှိုးတာပေါ့နော် dumbbell နှစ်သုံးရှိအောင်နဲ့ကျွန်တော်တို့ကရှိုးတာဆော့လို့ရမယ့် position လေးတွေကိုကျွန်တော်ထပ်ပြီးတော့မှအကြမ်းပြင်ပြပေးပေါ့နော်ဘာတွေဆော့လို့ရလဲဆိုတော့ကျွန်တော်ရှိုးတာ press ပေါ့နော်ရှိုးရာကကျွန်တော်တို့ဒီ main ပမာဆယ်အတွက်ကိုဒဲတုံးတဲ့ position လေးပေါ့ဒီလိုရှိုးရာ press လေးတွေကျွန်တော်ဆော့လို့ရတယ်အလေးတော့၄ရွက်လောက်ထိချအပေါ်ဒဲတင်ဒါမျိုးပေါ့နော်ဒီ position နဲ့ကျွန်တော်ဆော့ရတယ်ဒါဒဲပြီးရင်ကျွန်တော်ပလက်အနေထားအလေးကိုပလက်ထားပြီးတော့မှရှိုးရာ press ကိုထပ်လှုပ်လို့ရတယ်၄ရွက်လောက်ချအပေါ်ဒဲတင်၄ရွက်လောက်ချအပေါ်ဒဲတင်ဒါမျိုး position တွေရပါပေါ့နော်အားပြီးလို့ရှိရင်ကျွန်တော်တို့ကဒီအရှိရှိုးရာဒီ dumbbell တုံးနဲ့ပဲကျွန်တော်ဒီအရှိရှိုးရာပေါ့နော်ရှိုးရာရဲ့ဒီအရှိဘက်တွေကျွန်တော်ဆော့လို့ရအဲ့တော့ကျွန်တော် 7.5 နဲ့ပြရမယ်။သူကအရှိရှိုးတာကြတော့အလေးတိတ်မနိုင်ဘူး။ dead press တော့ကိုဒဲဒီ press လောက်တာလောက်သူကမိမ့်မှာ10လောက်မနိုင်တော့ကြောင့်မို့အရှိရှိုးတာကြတော့ကျွန်တော်အလေးနည်းနည်း short ပါတော့နော်။ကျွန်တော်ဆိုဒါ 7.5 တစ်ဆင့် short ပြီးတော့မှပြပြမယ်။အလေးကိုကျွန်တော်ဒီလို cut ထားမယ်။ cut ထားပြီးတော့ဘောဘက်တွန်းနေပြီးရင် shoulder ဘောပြန်ချဘောတွန်းနေ2 3 4 ဟောပြီနော်။ဒါအရှိရှိုးတာဆိုကျွန်တော် short လို့ရတယ်။အဲ့ဒါပြီးလို့ရှိရင်ကျွန်တော်ကဒီ damage နှစ်တုံးရှိအောင်လဲ shoulder ဒီ베다တွေကောင်းအောင်ဒီ베다တွေကောင်းအောင်ကျွန်တော်တို့က fly shoulder fly shoulder fly လေးကျွန်တော်ဆော့လို့ရတယ်ဟုတ်ပြီနော် shoulder fly ပြီးရင်အရှိ shoulder ကိုထပ်ပြန်ဆော့လို့ရတယ်တစ်ဖက်ချင်းလည်းဆော့လို့ရတယ်ဒါအရှိ shoulder အတွင်းသားအတွက်အလေးကို down လိုက်ကင်ပြီးတော့နောက်ထပ် position တစ်မျိုးအရှိ shoulder ကိုဆော့လို့ရဒါကိုကျွန်တော်တစ်ဖက်ချင်းဆော့လဲရတယ်ဒါဆိုလို့ရှိရင်ကျွန်တော် shoulder တော်တော်များများပြီးသွားပြီဒီ main point တွေပြီးသွားတဲ့အခါမှာဆိုရဲဒီနောက်ကြောကြွက်သားတွေကြံသေးရဲ့အားတွေလည်းကျွန်တော်ဆော့လို့ရတယ်။အကောင်ဘယ်လိုဆော့မလဲဆိုရင်သူကလေးလုံးနှစ်သုံးကံပြီးခန္ဓာကိုယ်နည်းနည်းကိုင်းထားမယ်။ကိုင်းထားပြီးတော့ကျွန်တော်ကပေါ်ဆွဲတင်ပါ1 2 ဟောပြီနော် 3 အကောင်ကြတော့လက်ကင်ကြတော့ဒီလိုတဲ့ position တဲ့ဆိုလို့ရှိရင်ကျွန်တော်တို့ရှိုးတာကစားနီးကိုတော်တော်များများကိုပြီးသွားပါနော်။ဘာပဲပဲကြံတယ်ဒံဘယ်နဲ့ကိုတော်တော်များများပြီးသွားတယ်အလားဆော့တော့လေကျွန်တော်အလားဆော့ရုံနဲ့ကျွန်တော်ကြွက်သားကိုကောင်းကောင်းတိဆောက်လို့ရပါတော့နော်ဒါဆိုရင်ရှိုးတာပြီးရင်ကျွန်တော်ကုတ်ကိုတခါတည်းဆက်ပြပေးပါတော့နော်ဒီ dumbbell လေးတော့နှစ်သုံးနဲ့ဂုတ်ဆော့မယ် position လေးပေါ့ဂုတ်ရတော့အလေးနည်းနည်းနိုင်တော့ကျွန်တော် tangent ကြီးကိုပြန်ကင်ပေးရပါတော့နော်ဒီလိုတက်ဂုတ်ရအတွင်းသားဒီအတွင်းဘက်ပေါ့နော်အတွင်းဘက်ဂုတ်ရဒီအတွင်းဘက်ကြွက်သားလေးအားကောင်းအောင်ကျွန်တော်ကဒီ dumbbell ကိုကင်ပြီးတော့မှဒါဂုတ်ကျွန်တော်ဆော့လို့ရတယ်ဆော့လို့ရနော်အဲ့ဘီဒံဘယ်ကိုပုတ်ကပ်ပြီးတော့မှကျွန်တော်ကအပေါ်ဆွဲတင်ခေါင်းပေါ်ပြီးတော့ကောက်တာနဲ့ထိန်းချ1ခေါင်းပေါ်ပြီးတော့ကောက်တာနဲ့ထိန်းချဟုတ်ပြီနော်ဒီ position လေးဆော့လို့ရတယ်ဒါဆိုလို့ရှိရင်ကျွန်တော်ကဒံဘယ်နှစ်တုံးရှိအောင်နဲ့ရှိုးတာဆော့လို့ရတယ်ကောက်လည်းဆော့လို့ရဒီဒံဘယ်အလေးတုံးပေါ့နော်ဒီဘာမှမဲ့ဒံဘယ်အလေးတုံးပဲဖြစ် rubber အုပ်ပြီးရှိအောင်နဲ့ကျွန်တော်တို့ဒီလက်မောင်းရှိကြွက်တာပေါ့နော်ဒီလက်မောင်းပိုင်ဆက်ကြွက်တာဆော့လို့ရမယ့်ကစားနည်းတွေကိုကျွန်တော်ဒီနေ့အကြမ်းမြင်ဆော့ပြသွားပေးပါမယ်ပေါ့နော်ကစားနည်းလေးတွေကြည့်အောင်ဒါတမ်းမဲ့လေးလုံးရှိရဆိုလို့ရှိရင်ကျွန်တော်
ပိုင်းဆက်ကိုမှတစ်ဖက်ချင်းဆော့လို့ရပါနော်ဒါပိုင်းဆက်လက်မောင်းအရှိကျွတ်သားတွေကိုကျွန်တော်တို့ကစင်ငယ်အနေနဲ့ဆော့လို့ရနော်တစ်ဖက်ချင်းအဲကျွန်တော်ပေးတိုင်းနေပြပါမယ်ဟုတ်ပြီနော်တစ်ဖက်ချင်းဆော့လို့ရမယ်ပြီးလို့ရှိရင်ကျွန်တော်တစ်ဖက်ချင်းပြီးပြီဆိုလို့ရှိရင်စုံအနေထားမှလည်းပြင်ပြီးတော့မှထိန်းဆော့လို့ရတယ်ဟုတ်ပါ1 3ဟုတ်ပြီနော်ဟာပြီးလို့ရှိရင်ကျွန်တော်တို့ဘာတွေဆော့လို့ရလဲဆိုတော့ hammer ဆိုလက်မောင်းပေးတိုင်းတစ်ဖက်ချင်းစင်ငယ်နေနဲ့ဒီတံမင်းနှစ်သုံးရှိုံနဲ့ကျွန်တော်တစ်ဖက်ချင်းနေဆော့လို့ရတယ်ပြီးလို့ရှိရင်6ောက်ဆုပြီးတော့ကျွန်တော်တို့ကစုံအနေထားကိုပြန်ဆော့လို့ရတယ်စုံပြန်ညှက်ဆော့လို့ရပါတော့နော်အဲပြီးလို့ရှိရင်ဟမ်းမဒီလက်မောင်းပေးတာပါတော့နော်လက်မောင်းပေးတာအောင်ပါအရှိပိုစီရှင်နဲ့နောက်ထပ်ကစားနည်းတစ်မျိုးကိုကျွန်တော်ထပ်ဆော့လို့ရတာနော်โอเคဒါဆိုလို့ရှိရင်တံမင်းလေးလုံးရှိုံနဲ့ကျွန်တော်တို့ကဟာဘိုင်ဆက်ဟမ်းမရဲ့ဘိုင်ဆက်အရှိတာတွေကျွန်တော်ဆော့လို့ရနော်ပြီးနောက်ထပ်တစ်မျိုးကခုံတစ်လုံးရှိရဆိုလို့ရှိရင်ခုံတစ်လုံးရှိရဆိုလို့ရှိရင်ကျွန်တော်တို့ကဒီဘိုင်ဆက်အရှိတာပေါ့နော်ဒီဘိုင်ဆက်အရှိတာအားတောင်းဆော့ရဲ့ကစားနည်းတစ်မျိုးကိုကျွန်တော်ထပ်ပြပြီနော်ကျွန်တော်ခုံတုံးပြီးတော့မှပိုစီရှင်လေးယူမှာပေါ့တရောင်ကိုဒီခုံလေးနဲ့ထောက်မယ်ပေါင်းနဲ့ထောက်ပြီးတော့မှကျွန်တော်လာဘိုင်ဆက်ဒီလက်မောင်းအရှိတာကိုအားဆိုင်ပြီးဆော့ပြရနော်သူကတော့ပညာဆော့ပြရပါတယ်โอเคအဆိုလို့ရှိရင်ကျွန်တော်တို့ကဒါမဲ့ရှိရဆိုလို့ရှိရင်လက်မောင်းရှိကြွက်တာကိုအိမ်မှာလည်းကျွန်တော် train လို့ရပါဘောနော်ဂျင်မှာလည်း train လို့ရတယ်အိမ်မှာလည်း train လို့ရတယ် train set ကြွက်တာလည်းကျွန်တော်တို့ဆော့လို့ရတယ်ဒီ train set ကြွက်တာကိုအလေးတုံးနဲ့ဆော့လို့ရတဲ့ကစားနည်းလေးတွေကျွန်တော်အကြံပြင်းလေးပြပေးပါမယ်နော်ဒီကပထမအိမ်သမားတွေကြတော့ခုံမရှိဘူးဆိုရင်ကျွန်တော်ကျမ်းပြင်ကိုတုံးပြီးတော့ကျမ်းပြင်မှာလှဲအိပ်ပြီးတော့ဆော့လို့ရတယ်ခုံရှိရလူကခုံနဲ့ဆော့မှာပေါ့နော်အလေးတုံးကိုကင်မယ်ကျွန်တော်တို့ကဒရောင်ကိုမကားဘဲနဲ့ဒရောင်ကျင်းပြီးတော့မှနှစ်ဖူးပေါ်တဲတဲချက်အလေးတုံး1 2 3 okay ဒီ position နဲ့ကျွန်တော်တို့က train set ဆော့လို့ရတယ်ပြီးကျွန်တော်တို့ single အနေနဲ့တစ်ဖက်ချင်း train set နောက်ထပ်တစ်မျိုးကျွန်တော်ဆော့လို့ရပါနော်နောက်ထပ်တပြိုကကြာစင်ငယ်တစ်ဖက်ချင်းဆော့ပါနော်ဘေးဘညာပေါ့ဒါ try set ဒီဘေးသားတွေအားကောင်းတယ် try set ဘေးသားတွေပေါ့နော်အားကောင်းတယ်ဒါကိုကျွန်တော်တို့ကဘညာဆော့ရတယ် okay ဟာပြီးရင်ကျွန်တော်နောက်ထပ်တပြိုထပ်ပြပြီမယ် overhead ပေါ့နော် overhead ကိုတမ်းပဲစုံအနေထားပေါ့လက်ကိုနှစ်ဖက်ကင်ပြီးတော့မှကျွန်တော်ဒါ try set တွေဆော့လို့ရတယ်။ဟာပြီးလို့ရှိရင်စင်ငယ် overhead ကိုမှကျွန်တော်တို့ကစင်ငယ်လက်တစ်ဖက်ချင်းပေါ့နော်။ဟိုဘက်တစ်ဖက်ပညာပေါ့စင်ငယ်ဒီလိုစင်ငယ်ထပ်ဆော့လို့ရတယ်။ဒါ transfer ကြော့သားရေပေါ့နော်။ဒါ position အကြမ်းပြင်းလေးကျွန်တော်ပြပေးတာ။အလေးတုံးရှိရင်ဒါကျွန်တော်အိမ်မှာလည်း train လို့ရတယ်။ဂျင်မှာလည်း train လို့ရတယ်။ဒါအလေးတုံးနဲ့တီးတဲ့ train နဲ့ position လေးပေါ့။သူကပညာဆော့။နောက်ထပ်တစ်မျိုးကကြတော့ကျွန်တော်က transfer kickback ကြတော့ transfer ဒီအပြင်သားလေး။အားကောင်းကျွန်တော်ဆော့လို့ရတယ်။ခန္ဓာကိုယ်လေးကိုကိုင်းပြီးတော့အလေးတော့အနောက်ပြစ်တော့ကွာ2လက်ကိုကျွန်တော်တစ်ဖြောက် horizontal line တစ်ဖြောက်ထားမယ်3 2ကတော့ဘေးညာပေါ့ဘေးဘေးညာကျွန်တော်ပြီးဆော့လိုက်ရတယ်ဒါဆိုလို့ရှိရင်အလေးတော့ရှိရဆိုလို့ရှိရင်ကျွန်တော်ဒီ transfer ကြွက်သားတွေအောက်ကောင်ကျွန်တော်ဂျင်မှာလည်းဆော့လိုက်ရတယ်အိမ်မှာလည်းကျွန်တော်အိမ်မှာလည်းဆော့လိုက်ရပါဘောနော်နောက်ထပ်ဒီအောက်ပိုင်းကြွက်သားတွေပေါ့နော်အောက်ပိုင်းကြွက်သားပေါင်းကြွက်သားတွေဆော့လိုက်ရတဲ့ position လေးတွေကိုကျွန်တော်အကြမ်းပြင်းဆော့ပြအောင်ပေါ့နော်အဲဒါပဲနှစ်တုံးရှိရဆိုလို့ရှိရင်ဒါပဲနှစ်တုံးကိုကျွန်တော်ကင်ပြီးတော့ဒါ full squat ပေါ့နော်ပုံမှန် full squat position လေးတွေပုံမှန် full squat position လေးတွေကျွန်တော်ထိုင်လို့ရတယ်ဒါမျိုးပေါ့နော်ဒါဆိုလို့ရှိရင်ပုံကြွက်တာကြီးအားကောင်းတယ်အဲ့ဒီပြင်ကျွန်တော်တို့ကခြေထောက်ကိုနည်းနည်းဆူမှာပေါ့ full squat ပေါ့မှာအချင်းထိုင်တဲ့ position သူကအနောက်ကိုအသားပေးထိုင်တယ်အဲ့ဒီတော့ကြောင့်ကျွန်တော်ပုံကြွက်တာနဲ့တင်ကြွက်တာနဲ့အားကောင်းတော့ပေါ့နော်ဒီ full squat အချင်းမှာကြတော့တင်လည်းအားကောင်းတယ်ပုံကြွက်တာလည်းအားကောင်းတယ်ဒီ position လေးကိုကျွန်တော်ဆော့ပြရဟုတ်ပြီနော်ဒါဆိုကျွန်တော်နှမျိုးရပြီအဲ့ဒီကျွန်တော်ဗာဆော့လိုက်ရလဲဆိုတော့ပေါင်အတွင်းသားဒီကျွန်တော်ရဲ့ဒီပေါင်အတွင်းသားအစီများမယ်ဆိုရင်လည်းအစီချလို့ရတယ်ကြွက်သားအားကောင်းခြင်းလည်းကျွန်တော်ဆော့လိုက်ရတယ်ဒီ position မှာကျွန်တော်က quarter position ခြေထောက်ကိုကားပြီးတော့မှပေါင်အတွင်းသားရေကျွန်တော်ဒါဆော့လိုက်ရတယ်နော်ပေါင်အတွင်းသားရေဆော့လိုက်ရတယ်ဒါမဲ့လုံးနဲ့ဆော့လိုက်ရတယ်နောက်ထပ်တစ်မျိုးကျွန်တော်ပြပြမယ်သူကကြတော့ခန္ဓာကိုယ်ကိုအရှိကိုနည်းနည်းကိုင်းပြီးတော့မှပေါင်ကြွက်သားနဲ့ထိန်းပြီးချပါပါနော်ဒါမျိုးဒါဆိုလို့ရှိရင်ဒါပေါင်နောက်ကြွက်သားရေဆော့လို့ရပေါင်နောက်ကြွက်သားရေအစီရှိရင်အစီကုန်မယ်အစီမရှိရတူကတော့ကြွက်သားရေတက်လာလိမ့်မယ်ပေါ့နော်
ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒါမဲတုံးရှိအောင်နဲ့အခုကျွန်တော်ရဲ့ site မှာဒီ PD Fitness ကြီး accessory online shop မှာဒီထုတ်ထားပေးတဲ့ site ပေါ့နော် 10kg 7.5 5kg 4kg 3kg 2kg ပေါ့နော်ဒီအလေးတုံးကိုကျွန်တော်တို့ကဝယ်ယူအားပေးပြီးလို့ရှိရင်ဘာဆောင်မှမသိရ customer တွေကများလာတော့ကြောက်ဖို့ကျွန်တော်ကအခု full body ပေါ့ဒီ dumbbell 2တုံးရှိအောင်နဲ့ခနာကိုအပြည့်ဆော့လို့ရမယ်ကစားနည်းကိုဒါကျွန်တော်အကြမ်းမြင် position လေးတွေလိုက်ပြပေးရပါတော့အကြမ်းမြင်ဆော့ပြပေးထားတာဖြစ်ပါတယ်အားလုံးပဲကျွန်တော်ရဲ့ video ကြည့်ပြီးတော့မှအိမ်မှာ live ဆော့ကြည့်လို့ရတယ်အကယ်၍ဒီဈေးတက်တာနဲ့ဒီဘာမမိတ်တံမဲတုံးကိုလိုအပ်တဲ့ဝယ်ယူချင်တယ်ဆိုလို့ရှိရင် sign ကိုကြည့်ပြီးတော့မှလည်း sign မှာလာရောက်ပြီးတော့မှလည်းတေချာလေးကြည့်ရှုပြီးတော့အားပေးလို့ရတယ် sign လိပ်စာကတော့ကျွန်တော်တမိုင်းရှင်းလန်းထိပ်တမိုင်းတရက်ကွက်မရန်ကုန်မြို့နယ်မှာရှိပါတယ်ကဲမို့online နေမှာကျင်းတယ်ဆိုလို့ရှိရင်တော့ page messenger အနေနဲ့မှာလို့ရတယ်ဖုန်းနဲ့ဆက်သွယ်ပြီးတော့မှာမယ်ဆိုလို့ရှိရင်39433946465 39453499884ဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့မှာကျွန်တော်တို့ရန်ကုန်မြို့အပြင်မြန်မာနိုင်ငံတစ်နှံ့လုံးကိုအနှံ့အပြားကျွန်တော်တို့ကကားကိန်းနဲ့တစ်စင်းရောင်းချပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ